အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ Google Search ကိုနေ့စဉ်သုံးပြီးတဲ့နေရာမှာလူသိနေပြီးတော့လွန်သုံးဝင်တဲ့နည်းလမ်းလေးတွေကိုမျှဝေသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော် Chrome browser လေးကိုဖွင့်ထားလိုက်မယ်နော်ဖွင့်ပြီးရင်ကျွန်တော်ပထမဆုံးပြပြခြင်းတဲ့နည်းလမ်းလေးကတော့ကျွန်တော်တို့အများဆုံးရှာဖွေတဲ့ website တွေကို shortcut လေးသတ်မှတ်ထားတာပါနော်ကျွန်တော်နေ့စဉ်ရှာဖွေနေတဲ့ website တွေကိုကျွန်တော် shortcut လေးသတ်မှတ်ထားမှာပေါ့နော်အဲ့မှာလွယ်တကူဝင်လို့ရမှာပေါ့နော် Okay အဲ့တော့ကျွန်တော်ဒီနေရာလေးမှာကျွန်တော် app shortcut ဆိုတာရှိရပါတော့ Okay အဲ့လိုကျွန်တော်တစ်ချက်နေလိုက်မယ်ပြီးတော့ကျွန်တော်ဒီနေရာမှာကျွန်တော်နေ့စဉ်အသုံးပြုနေတဲ့အများဆုံးဝင်ကြည့်ရဲ့ website တွေကိုကျွန်တော်ဒီထဲမှာ shortcut လေးဖန်တီးထားမှာပေါ့နော်ဥပမာအနေနဲ့ YouTube ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ်နော်ဒါတော့ကိုကြိုက်တာထည့်လို့ရတယ်နော် Facebook ဆိုလည်း Facebook ပေါ့နော်ဒီမှာတော့ကျွန်တော် YouTube အရင်ထည့်လိုက်မယ်ပြီးကျွန်တော်ဒီမှာ www. သူ့ရဲ့ website ကိုကျွန်တော်ထည့်ပေးရမှာပေါ့နော် Okay ပြီးကျွန်တော်တို့ done ဆိုတော့ကျွန်တော်နှိပ်လိုက်မယ်ကျွန်တော် YouTube ဝင်ပြီးသုံးပြီးခြင်းနဲ့ဆိုရင်ကျွန်တော်ဒီမှာ YouTube icon လေးကိုနှိပ်လိုက်ပါတော့အားဆိုကျွန်တော်တို့ YouTube ထဲကိုရောက်သွားပြီပေါ့နော် Okay ဒါမျိုးလေးကျွန်တော်တို့အလွယ်တကူဝင်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော် Okay ဒီလိုမျိုး shortcut လေးဖန်တီးထားဖြစ်တဲ့အတွက်ကျွန်တော်တို့အသုံးများတဲ့ website တွေကိုအလွယ်တကူဝင်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ဒီလိုမျိုး shortcut မဖန်တီးထားဆိုရင်ကျွန်တော်ဒီထဲမှာအရင်ရှာပြီးတော့ကျွန်တော်ဝင်ရတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်အချိန်နဲ့လည်းကြာတယ်ပေါ့နော်ဒီလိုမျိုး shortcut လေးဖန်တီးထားဆိုရင်အလွယ်တကူဝင်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ကျွန်တော် Facebook ဆိုလည်းကျွန်တော်ဒီတိုင်းပဲပေါ့နော် app shortcut ကိုနေပြီးကျွန်တော်ဒီနေရာမှာFacebook ပေါ့နော် Okay ပြီးကျွန်တော်ဒီမှာသူ့ရဲ့ website လေးကိုဒီမှာထည့်လိုက် Okay facebook.com Okay နော်အဲ့ဒါကျွန်တော်ဒီမှာ Facebook icon လေးပေါ်လိုက်ပေါ့နော်ကျွန်တော် Facebook ဝင်သုံးပြီးမှဆိုရင်ဒီ icon လေးကိုနှိပ်လိုက်ပေါ့နော်ဒါမျိုးကျွန်တော်အလွယ်တကူဝင်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ဒီလိုမျိုးပဲကျွန်တော်ကိုအသုံးများတဲ့ website တွေကို shortcut လေးဖန်တီးကြလို့ရတယ်ပေါ့နော် Okay ကျွန်တော်နောက်ထပ်ပြောပြချင်တဲ့နည်းလမ်းလေးကတော့ဥပမာအနေနဲ့ကျွန်တော် Google မှာကျွန်တော်တခုရိုက်ရှာလိုက်မယ်နော်how to download Facebook video ပေါ့နော် Okay အဲ့လိုမျိုးလေးရှာလိုက်မယ်နော်ရှာပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်ရှာဖွေထားတဲ့ရလဒ်တွေကဒီမှာကြာလိုက်ပေါ့နော်အများကြီးပဲပေါ့နော် Okay အဲ့ရှာဖွေထားတဲ့ရလဒ်တွေကိုကျွန်တော်တို့ကဒီညာဘက်တောင်လေးမှာပေါ်ကျင်တာပေါ့နော်ကျွန်တော်တို့ကဥပမာဒီ website ထဲဝင်လိုက်တယ်နော်ဒီ website ထဲဝင်လိုက်မယ်ဆိုရင်ဒီ website လေးကပေါ်လာမယ်ပေါ့နော်ပေါ်လာမယ်ဆိုရင်ကျွန်တော်အဲ့ website မကြိုက်ဘူးပေါ့နော်မကြိုက်ဘူးနောက်ထပ် website သွားမယ်ဆိုရင်ကျွန်တော်ဘက်ပြန်ထွက်ပြီးရင်ကျွန်တော်တို့နောက်တစ်ခုထပ်ဝင်ဒါမျိုးကျွန်တော်ဝင်ရတယ်ပေါ့နော်အဲ့လိုမျိုးမဝင်မဲနဲ့ကျွန်တော်တို့ကဒီဘက်ညာဘက်တောင်လေးမှာကျွန်တော်တို့ရှာဖွေထားတဲ့ရလဒ်တွေကိုဒီဘက်ညာဘက်တောင်လေးမှာပေါ်ကျင်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာအလွယ်တကူဒီဘက်ကနေဝင်ပြီးတော့သွားလို့ရတယ်ပေါ့နော်အဲ့လိုမျိုးဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်ခဏပြန်ပိတ်လိုက်မယ် Okay ဒီနေရာမှာကျွန်တော်တို့ Chrome အောင်ပြီးကျွန်တော်တို့ဆက်လေးနဲ့ဆက်ပြီးကျွန်တော်တို့မြင်းဆောင်နှစ်ခုချမယ်ပြီးရင်flash ကိုကျွန်တော်ရိုက်ထည့်လိုက်မယ်နော်ဒါမျိုးလေးကျွန်တော်ရိုက်ထည့်လိုက်မယ်ပြီးတော့ကျွန်တော်တို့ enter နှိပ်လိုက်မယ် Okay အဲ့ဒါကျွန်တော်ဒါမျိုးလေးပေါ်လာမယ်ဆိုရင်ဒီ search box မှာ Okay တော့ဒီနေရာလေးမှာ site search ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ် Okay ပြီးကျွန်တော်ဒါမျိုးလေးပေါ်လာမယ်နော်ဒါမျိုးပေါ်လာမယ်ဆိုရင်ကျွန်တော်ဒီ default နေရာမှာ enable ကိုကျွန်တော်ရေးပြလိုက်ပါတော့ enable ရေးပြရင်ကျွန်တော်ဒီနေရာမှာဒီအောက်ဆုံးမှာ relearn ဆိုတော့ကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ Chrome browser လေးကခဏပိတ်သွားမယ်နော် Okay ပြီးကျွန်တော်ပြန်ပွင့်လာပါလိမ့်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီ site set လေးကကျွန်တော်ဒီမှာ enable ဖြစ်သွားပြီပေါ့နော် Okay အဲဆိုကျွန်တော်ရပြီအဲ့တော့ကျွန်တော်တို့ဒါလေးကိုပြန်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်တို့စနဟာလေးကိုကျွန်တော်ပြန်ရှာကြည့်လိုက်မယ်နော် how to download Facebook video ဆိုတာလေးကိုကျွန်တော်ပြန်ရှာလိုက်မယ် Okay ပြီးကျွန်တော်တို့ website တစ်ခုကိုကျွန်တော်ဝင်လိုက်မယ်နော်ဒီ website ကိုကျွန်တော်အရင်ဝင်လိုက်မယ် Okay ဝင်ပြီးရင်ကျွန်တော်တို့ကဥပမာကျွန်တော်ဒီ website အဆင်ပြေဘူးနောက်ထပ် website တစ်ခုသွားချင်တယ်ပေါ့နော်နောက်ထပ် website တစ်ခုသွားချင်တယ်ဆိုရင်နောက်ထပ် website တွေကိုကျွန်တော်တို့ရှာဖွေထားတဲ့ website တွေကိုဒီညာဘက်တောင်လေးမှာပေါ်ချင်တယ်နော်အဲဆိုရင်ကျွန်တော်တို့ဒီမှာဒီနေရာလေးမှာပေါ့နော် Okay ဒီနေရာလေးမှာ G ပုံစံလေးရှိရနော်အဲလိုကျွန်တော်တို့နှိပ်လိုက်မယ် Okay နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရှာဖွေထားတဲ့ရလဒ်တွေကဒီဘက်ညာဘက်တောင်လေးမှာပေါ်လာတာကိုကျွန်တော်တို့တွေ့ရမယ်နော် Okay ဒါဆိုရင်ကျွန်တော်တို့ပထမဝင်ထားတဲ့ website ပေါ့နော်ဒီ website ကျွန်တော်မကြိုက်ဘူးနောက်ထပ် website တစ်ခုသွားမယ်ဆိုရင်ဒီအောက်ကိုနှိပ်လိုက်ဒီ website တွေကိုပြန်ဖတ်ဝင်လိုက်ပေါ့နော် Okay အဲကျွန်တော်တို့ဒီနောက်ထပ် website တစ်ခုရောက်သွားပြီ Okay ဒါလည်းမကြိုက်သေးဘူးနောက်ထပ်ထပ်သွားမယ်ဆိုရင် Okay ဒီမှာတစ်ခုချင်းကျွန်တော်တို့တွားလို့ရတယ်ပေါ့နော်တစ်ခုခုရှာဖွေခြင်းနဲ့ဆိုရင်လောလောကူရှာဖွေလို့ရပါပြီပေါ့နော်ကိုရှာဖွေထားတဲ့ website တွေကိုအလွယ်တကူဝင်ပြီးတော့ကြည့်လို့ရပါပြီပေါ့နော်ဒီနည်းလမ်းလေးရတယ်ကျွန်တော်တို့တော်တော်လေးကိုသုံးအောင်ပါနော် Okay ကျွန်တော်နောက်ထပ်ပြပြခြင်းတဲ့နည်းလမ်းလေးကတော့ကျွန်တော်တို့ရှာဖွေခြင်းတဲ့ file မျိုးစားတွေကိုအတိအကျရှာဖွေခြင်းတယ်ပေါ့နော်
ဥပမာကျွန်တော်တို့က PDF file တွေကိုတည်တံ့ရှာခြင်းတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ MP3 file တို့ APK file တို့အစရှိသဖြင့်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ file မျိုးစားတွေကိုကိုရှာဖွေခြင်းတဲ့ file မျိုးစားတွေကိုအတိအကျရှာဖွေခြင်းတယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဘယ်လိုရှာမလဲပေါ့နော် Okay အဲ့တော့ကျွန်တော်တို့ဒီနေရာမှာကိုရှာဖွေခြင်းတဲ့အကြောင်းအရာကိုအရင်ရိုက်ထည့်လိုက်မှာပေါ့နော်ဥပမာကျွန်တော်တို့က graphic design ပေါ့နော် Okay ကျွန်တော်ဒီမှာရှာရလေးရှိရပေါ့နော်ကျွန်တော်က PDF file ရှာခြင်းတယ်ပေါ့နော်ကျွန်တော် graphic design နဲ့ပတ်သက်တဲ့ PDF file ကိုရှာခြင်းတယ်အဲ့တော့ကျွန်တော်တို့ graphic design file type 24ချမယ်ကြားထဲမှာပြီးကျွန်တော် PDF ဆိုရိုက်ထည့်လိုက်မယ် Okay နော်ဒါတော့ကျွန်တော်တို့ဒီနောက်မှာကိုထည့်ခြင်းတဲ့ file မျိုးစာကိုရိုက်ထည့်ပါတော့ဥပမာကျွန်တော်တို့MP4 ဆိုလဲ MP4 APK ဆိုလဲ APK ပေါ့နော်ဒါမျိုးလေးကျွန်တော်ရိုက်ထည့်လိုက်ပါတော့ဒီမှာတော့ကျွန်တော် PDF ဆိုရိုက်ထည့်လိုက်မယ် Okay ပြီးကျွန်တော်တို့ enter နှိပ်လိုက်မယ် Okay အဲ့ကျွန်တော်ဒါမျိုးကြာလိုက်ပါတော့ဒါဆိုကျွန်တော်တို့ PDF file တွေပဲတည်တံ့ထုတ်ထားတာပါတော့ Okay ဥပမာအနေနဲ့ကျွန်တော်တို့အပေါ်သွား website တစ်ခုတော့ကျွန်တော်ဝင်လိုက်မယ် Okay ဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ PDF file တွေပဲတည်တံ့ပြပေးရအောင်ကျွန်တော်တို့တွေ့ရမှာเนาะဒါဆိုရင်ကျွန်တော်တို့ PDF file ပဲတည်တံ့ပြသွားပြီပေါ့เนาะဒါကိုကျွန်တော် download ဆွဲကျွန်တော်ဆိုရင်ဒီဘက်ညာဘက်တောင်ဒီမှာကျွန်တော် download ဆွဲ button လေးရှိရဲအဲ့လိုကျွန်တော်နှိပ်လိုက်ပါเนาะအဲ့ဒါကျွန်တော်တို့ download ဆွဲလို့ရမှာပေါ့เนาะနောက်ထပ် site တစ်ခုလည်းကျွန်တော်ဝင်ကြည့်မယ် Okay ဒီ site ထဲဝင်ကြည့်မယ်ဆိုရင်လည်းဒါကိုကျွန်တော်တို့ PDF file တည်တံ့ဖြစ်တဲ့အတွက် website ထဲမှာရောက်ဝင်နေကျွန်တော် download တစ်ခါတန်းဆွဲသွားတာပေါ့เนาะ Okay ဒီမှာဆိုရင်ကျွန်တော် PDF file လေးကိုdownload ဆွဲလို့ရပြီပေါ့เนาะ Okay ဒါတော့ကျွန်တော်တို့ကိုရှာဖွေခြင်းတဲ့ file မျိုးစားတွေကိုအတိအကျရှာဖွေတာပေါ့เนาะ Okay ကျွန်တော်နောက်ထပ်ပြခြင်းတဲ့နည်းလမ်းလေးကတော့ကျွန်တော်တို့စီမှာရှိတဲ့ပုံနဲ့ထပ်တူညီတဲ့ပုံတွေကိုရှာဖွေတာပေါ့เนาะပုံတွေကိုရှာဖွေခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ image ဆိုတာရှိရပါတော့ Okay ဒီနေရာလေးမှာကျွန်တော် image ဆိုတာရှိရဲအဲ့ image ဆိုတာကျွန်တော်နှိပ်လိုက်မယ်เนาะကျွန်တော်ကပုံတွေကိုရှာချင်တာဖြစ်တဲ့အတွက် image ဆိုတာကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့စီမှာရှိတဲ့ပုံလေးတစ်ပုံကိုကျွန်တော်ထည့်လိုက်မယ်เนาะ Okay အဲ့တော့ကျွန်တော်တို့မှာ search by image ဆိုတာရှိရเนาะအဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်link အနေနဲ့ထည့်မှာလားဗောနော်ကျွန်တော်တို့ပုံကို link အနေနဲ့ထည့်မှာလားဒါမှမဟုတ်ကျွန်တော်တို့ upload a file ဆိုတာကျွန်တော်တို့ကွန်ပျူတာထဲကနေထည့်မှာလားဗောနော် Okay အဲ့တော့ကျွန်တော်တို့မှာကွန်ပျူတာထဲကနေထည့်မှာအဲ့တော့ကျွန်တော် upload a file ဆိုတာကိုကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော်ဒီဖုန်းပုံလေးကိုကျွန်တော်တို့ထည့်လိုက်မှာနော်ဒီဖုန်းပုံလေးနဲ့တူညီတဲ့ပုံလေးကိုကျွန်တော်ထပ်ပြီးရှာချင်တယ်ဗောနော်အဲ့တော့ကျွန်တော်ဒီဟာလေးကိုကျွန်တော်ထည့်လိုက်မယ် Okay open ဆိုတာကျွန်တော်နှိပ်လိုက်မှာနော် Okay ဒီမှာဆိုရင်ကျွန်တော်တို့ရှာဖွေထားရရလေးကြာလိုက်ဗောနော်ကျွန်တော်တို့ဒီမှာကျွန်တော်တို့ထည့်လိုက်တဲ့ပုံတွေကဒီမှာဗောနော် Okay ဒီပုံနဲ့ထပ်တူညီတဲ့ပုံတွေကကျွန်တော်ဒီဘက်မှာပေါ်လာပြီပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်အများကြီးပဲပေါ့နော်ဒီပုံနဲ့ထပ်တူညီတဲ့ပုံတွေပေါ့နော် Okay ဒါကကျွန်တော်တူညီတဲ့ပုံတွေကိုဘယ်လိုရှာရမလဲဆိုတော့နည်းလမ်းလေးပါ Okay နောက်တော့ကျွန်တော်ပြပြချင်တဲ့နည်းလမ်းလေးကတော့ Google Lens အသုံးပြုနည်းလေးပေါ့နော်အဲ့တော့ကျွန်တော်ဒီမှာ image ထဲကိုကျွန်တော်ဝင်လိုက်မယ်နော်ပြီးတော့ကျွန်တော်တို့ကကျွန်တော်ကွန်ပျူတာရဲ့ပုံလေးတစ်ပုံကျွန်တော်ထည့်ကြည့်လိုက်မယ် search by image ဆိုတော့ကျွန်တော်နှိပ်လိုက်မယ်နော်စနတိုင်းပဲကျွန်တော်သွားလိုက်မယ်ပြီးကျွန်တော် upload file ဆိုတော့ပဲကျွန်တော်ထပ်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ကဒီမှာဒီစာသားရှိတဲ့ file တွေပေါ့နော်ဒီစာသားရှိတဲ့ file တွေပေါ့နော်ဒါ JPEG file တွေပေါ့နော် Okay ဒီနေရာလေးမှာကျွန်တော်တွေ့မယ်နော်ဒါ JPEG file တွေပေါ့နော်အဲ JPEG file တွေကိုကျွန်တော်တို့က open ဆိုပြီးကျွန်တော်နှိပ်လိုက်မယ်ဒီထဲကိုကျွန်တော် upload ထည့်လိုက်မယ်ပေါ့နော်ကျွန်တော်တို့ JPEG file ဖြစ်တဲ့အတွက်ပုံမှန်တိုင်းဆိုရင်ကျွန်တော်ဒီစာသားတွေယူလို့မရဘူးပေါ့နော်ဥပမာအနေနဲ့ကျွန်တော်ဒီစာသားတွေကိုလိုချင်တယ်စာသားတွေလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ Okay နော်ဒီမှာဒီပေါ်လေးကျွန်တော်ထောက်ပြီးတော့ဒီမှာဆက်လက်မှတ်လို့ရပါပြီပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်တို့စာသားတွေကိုဆက်လက်မှတ်လို့ရပါပြီ Control C နှိပ်လိုက်မယ်နော်ဒီမှာ copy ဆိုပြီးတော့ကျွန်တော် Control C နှိပ်လိုက်မယ်ဒီနေရာနေလည်းကျွန်တော်နှိပ်လို့ရတယ်နော်ဒီမှာဆိုရင် copy ဆိုပြီးကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့စာသားတွေကို copy ကူးလိုက်ပြီပေါ့နော် Okay ပြီးတော့ကျွန်တော်တို့ဒီစာသားတွေလိုချင်တယ်ဆိုရင်notepad တစ်ခုထဲမှာကျွန်တော်ထည့်လိုက်ပါတော့ဥပမာနဲ့ကျွန်တော်ဒီမှာ notepad လေးတစ်ခုခေါ်လိုက်မယ် Okay ဒီနေရာမှာကျွန်တော် notepad ဆိုပြီးကျွန်တော်ရိုက်ထည့်လိုက်မယ် Okay ဒီထဲမှာကျွန်တော်တို့ပေးချလိုက်မယ်နော် Control V နဲ့ပေးချလိုက်မယ် Okay အဲ့ကျွန်တော်ဒီမှာစနကျွန်တော် JPEG file တွေကစာသားတွေကကျွန်တော်တို့ဒီ notepad ထဲကိုရောက်လာတာကိုကျွန်တော်တို့တွေ့ရမယ်နော် Okay ဒီစာသားတွေကိုကျွန်တော်တို့Microsoft Word မှာပဲထည့်သုံးကျွန်တော် InDesign မှာပဲထည့်သုံးPage Maker မှာပဲထည့်သုံးကျွန်တော်တို့အလွယ်တကူထည့်သုံးလို့ရပါပြီပေါ့နော် Okay ဒါတော့ကျွန်တော်တို့ JPEG file နေပြီးတော့စာသားတွေလိုချင်တယ်ဆိုရင်ဒီလိုမျိုးGoogle Lens လေးကိုအသုံးပြုပြီးတော့အလွယ်တကူယူလို့ရတယ်ပေါ့နော်စာသားဖြစ်ပြောင်းလဲလို့ရတယ်ပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်တို့ဒီပုံလေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ်စနကျွန်တော် JPEG file လေးကိုဖွင့်ကြည့်လိုက်မယ်ဒီ JPEG file တွေကစာသားတွေကဒီ notepad file နဲ့ရောက်လာတာကိုကျွန်တော်တို့တွေ့ရမယ်နော်ပုံမှန်တိုင်းဆိုရင်ကျွန်တော်တို့ယူလို့မရဘူးပေါ့နော်ဒီစာသားတွေကိုဘယ်လိုမှပြန်ယူလို့မရဘူးစာပြန်ရိုက်မှာပဲရမှာပေါ့နော်စာသားပြန်လို့ချင်တယ်ဆိုရင်စာပြန်ရိုက်မှာပဲရမှာပေါ့နော်ကျွန်တော်တို့ကစာပြန်ရိုက်စာမလိုဘဲနဲ့စာသားတွေလိုချင်တယ်ဆိုရင်တော့ကျွန်တော်အခုပြပြရဲ့နည်းလမ်းလေးနဲ့အလွယ်တကူစာသားဖြစ်ပြောင်းလဲလို့ရတယ်ပေါ့နော် Okay ဒါကကျွန်တော်တို့ Google Lens ကိုအသုံးပြုပြီးတော့ပြုလုပ်သွားတာပေါ့နော်ဒီနည်းလမ်းလေးရတယ်ကျွန်တော်တို့တော်တော်လေးကိုသုံးဝင်ပါတယ်နော်အသုံးချတတ်မယ်ဆိုရင်ကျွန်တော်တို့တော်တော်လေးကိုသုံးဝင်ပါတယ်
ဒါကကျွန်တော်ကိုကဲလန်အလုပ်လုပ်ပုံပါ။ Okay နောက်တော့ကျွန်တော်ပြပြချင်တဲ့နည်းလမ်းလေးကတော့ပုံတွေကိုရှာဖွေတဲ့နေရာမှာကိုရှာဖွေခြင်းတဲ့ image site တွေကြီးပဲအတိအကျရှာဖွေခြင်းတယ်ပေါ့နော်။အဲဒါဆိုကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်။ဒီမှာကျွန်တော် image ပဲကျွန်တော်ထည့်လိုက်မယ်နော်။ကျွန်တော်က image ပုံရှာခြင်းတာဖြစ်တဲ့အတွက်ကျွန်တော် image ဆိုတာနှိပ်လိုက်မယ်။ပြီးကျွန်တော်ရှာဖွေခြင်းတဲ့အကြောင်းအရာကိုဒီမှာရှာဖွေမှာပေါ့နော်။ Okay အဲ့တော့ကျွန်တော်ဒီမှာရှာဖွေခြင်းတဲ့အကြောင်းကိုအရင်ထည့်လိုက်မယ်။ဥပမာကျွန်တော်က digital wallpaper ကျွန်တော်က site တိကျရိုက်ထည့်မှာပေါ့နော် site တိကျရိုက်ထည့်မှာဆိုရင်ကျွန်တော်ဒီမှာ image site ပေါ့နော် image site ပြီးရင်ကျွန်တော်တို့ဒီမှာဆက်လေးနဲ့ဆက်ထည့်မယ် okay เนาะဒါမျိုးဒီပုံစံလေးပေါ့နော် okay ပြီးရင်ကျွန်တော်ကကိုထည့်ချင်တဲ့ image site အရွယ်အစားကိုကျွန်တော်ဒီမှာရိုက်ထည့်မယ်1920 1080ပေါ့နော် okay ဒါမျိုးလေးကျွန်တော်ရိုက်ထည့်လိုက်မယ် okay เนาะဒီ site တိုင်းကျွန်တော်လိုချင်တယ်အဲ့တော့ကျွန်တော်ဒီ site ကိုရိုက်ထည့်လိုက်မယ်ကျွန်တော်ရိုက်ထည့်တဲ့အတိုင်းကျွန်တော်ရိုက်ထည့်လိုက်မယ်ပြီးကျွန်တော် enter နှိပ်လိုက်မယ် okay အဲ့ဒါဆိုကျွန်တော်တို့ဒီမှာပုံလေးတစ်ပုံကျွန်တော်ထောက်ကြည့်လိုက်မယ် okay ဒီပုံလေးကျွန်တော်ထောက်ကြည့်လိုက်မယ်ဒီပုံရဲ့ site ကိုကျွန်တော်ဒီနေရာမှာကြည့်လိုက်မယ်เนาะ okay ဒီမှာ1920 1080 pixel ပေါ့နော် okay အဲ့တော့ကျွန်တော်နောက်တစ်ပုံထောက်ကြည့်မယ်ဒီပုံလေးကိုထောက်ကြည့်မယ်ဒီပုံလေးရဲ့ site ကိုလည်းကျွန်တော်ကြည့်လိုက်မယ် okay เนาะဒီ site ပဲပေါ့နော် okay ဒီပုံထောက်မယ်ဆိုရင် okay ဒီ site ပဲပေါ့နော်အဲ့ဆိုကျွန်တော်ပုံတွေကို site တိကျရှာဖွေခြင်းနဲ့ဆိုရင်အခုပြောတဲ့နည်းလမ်းလေးနဲ့ရှာဖွေလို့ရပါပြီပေါ့နော် okay ဒီပုံထောက်မယ်ဆိုလည်းကျွန်တော်ဒီတိုင်းပဲပေါ့နော်ပုံထောက်တော့ကျွန်တော်တို့ဒီ site တစ်မျိုးတည်းပဲပေါ့နော် okay ပုံမှန်တိုင်းရှာမယ်ဆိုရင်ကျွန်တော်တို့ site တွေမျိုးစုံကြာလာမှာပေါ့နော်မျိုးစုံကြာလာမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ site တွေကိုပြန်ပြီးတော့ရှာမယ်ဆိုရင်အချိန်တွေကြာတယ်ပေါ့နော်အခုကျွန်တော်ပြပြနည်းလမ်းလေးနဲ့ရှာမယ်ဆိုရင်တော့ပို့ပြီးတော့လွယ်ကူတယ်ပေါ့နော် okay ဒီနည်းလမ်းလေးကလည်းအားလုံးအတွက်အသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ် okay ကျွန်တော်နောက်ထပ်ပြပြချင်တဲ့နည်းလမ်းလေးကတော့ကိန်းဂဏန်းတွေကိုစာသားဖြစ်ပြောင်းလဲတာပေါ့နော် okay ဥပမာကျွန်တော်တို့ကကိန်းဂဏန်းတွေရိုက်ထည့်ကြည့်လိုက်မယ်ဥပမာကျွန်တော်တို့ဒီမှာကိန်းဂဏန်းရိုက်ထည့်လိုက်မယ်ကျွန်တော်အများကြီးရိုက်ထည့်လိုက်မယ်เนาะအဲ့ကိန်းဂဏန်းတွေကိုကျွန်တော်စာသားဖြစ်ပေါ်ပြခြင်းတာပေါ့နော်အဲ့ဒါဆိုကျွန်တော်ဘယ်လိုလုပ်မလဲပေါ့နော် okay အဲ့တော့ကျွန်တော်မှာကိန်းဂဏန်းရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကညီညာချင်းထည့်လိုက်မယ်အင်္ဂလိပ်ဆိုကျွန်တော်ရိုက်ထည့်လိုက်မယ်เนาะ okay เนาะကျွန်တော်ဒီတိုင်းရိုက်ထည့်လိုက်မယ် okay เนาะထည့်ပြီးတော့ကျွန်တော်တို့အန်တောင်းနှိပ်လိုက်မယ်အဲ့ဒါဆိုကျွန်တော်တို့ဒီမှာဒီကိန်းဂဏန်းကိုကျွန်တော်ဒီမှာစာသားဖြစ်ပေါ်ပြတာကိုကျွန်တော်တို့တွေ့ရမယ်เนาะဒီမှာဆိုရင်3,687,258ပေါ့နော် okay ဒါမျိုးကျွန်တော်တို့ကိန်းဂဏန်းတွေကိုစာသားဖြစ်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီနည်းလမ်းလေးနဲ့အလွယ်တကူကြည့်လို့ရတယ်ပေါ့နော်ကျွန်တော်အခုပြပြနည်းလမ်းလေးနဲ့အလွယ်တကူကြည့်လို့ရတယ်ပေါ့နော်ဒီနည်းလမ်းလေးကလည်းအားလုံးအတွက်အသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ် okay နောက်တော့ကျွန်တော်ပြပြချင်တဲ့နည်းလမ်းလေးကတော့အတိုင်းအတာတွေကိုပြောင်းကြည့်ရဲ့နည်းလမ်းလေးပေါ့နော်ဥပမာကျွန်တော်တို့ကဒီနေရာမှာ50 cm 50 cm ကို inch နဲ့ဆိုရင်ကျွန်တော်ဘယ်လောက်လဲပေါ့နော်အဲ့မျိုးကျွန်တော်သိချင်တယ်အဲ့ဆိုကျွန်တော်50 cm to inch ပေါ့နော် inch ဆိုကျွန်တော်ရိုက်ထည့်လိုက်မယ် okay အဲ့ဒီကျွန်တော်တို့ဒီမှာ50 cm မှာကျွန်တော်တို့90.685 inch ရှိရပါတော့။ဒါမျိုးကျွန်တော်တို့အလွယ်တကူကြည့်လို့ရတယ်ပေါ့နော်။ဥပမာကျွန်တော်တို့က50 cm မှာကျွန်တော်တို့inch မဟုတ်ဘဲတော့ကျွန်တော်တို့မီလီမီတာနဲ့ကြည့်နေဆိုရင်50 cm ကိုမီလီမီတာနဲ့ပြမယ်ဆိုရင်900ပေါ့နော်။ okay ဒါမျိုးကျွန်တော်တို့အလွယ်တကူပြောင်းပြီးကြည့်လို့ရတယ်ပေါ့နော်။ဥပမာကျွန်တော်တို့က50 mm 50 mm ကိုစင်တီမီတာဆိုရင်ကျွန်တော်တို့5 cm ပေါ့နော်။ဒါမျိုးကျွန်တော်ပြောင်းပြီးကြည့်လို့ရတယ်ပေါ့နော်။ okay အဲ့တော့ကျွန်တော်တို့ဒီမှာစင်တီမီတာမဟုတ်ဘဲတော့ကျွန်တော်တို့ဒီမှာ inch ဆိုရင်ကျွန်တော်တို့ဒီမှာ inch ပြောင်းလိုက်ပါနော် okay 50 mm ကို inch နဲ့ပြောင်းမယ်ဆိုရင်1.9685 inch ရှိရပါတော့ဒါမျိုးကျွန်တော်တို့တစ်ခုစီပြောင်းပြီးတော့အလွယ်တကူကြည့်လို့ရတယ်ပေါ့နော်ကိုပြောင်းချင်တဲ့ဟာကိုပြောင်းပြီးကြည့်လို့ရတယ်ပေါ့နော် okay ဒီနည်းလမ်းလေးကလည်းအကုန်လုံးအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ် okay နောက်ဆုံးအနေနဲ့ကျွန်တော်ပြပြချင်တဲ့နည်းလမ်းလေးကတော့ကျွန်တော်တို့ဒီမှာဒီနေရာလေးမှာပေါ့နော် stateless ဆိုတဲ့ icon လေးပေါ့နော်ဒါကကျွန်တော်တို့ Google မှာအသစ်ထပ်ပါလာတဲ့ setting လေးပေါ့နော် okay ဒါလေးကကျွန်တော်တို့ AI setting လေးပေါ့နော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ဒါလေးကိုအသုံးပြုမယ်ဆိုရင်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်နော်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ SGE generated AI insert ဒါတော့ကျွန်တော် AI နဲ့ရှာဖွေတာပေါ့နော်ဒါတော့ကျွန်တော်တို့ဘာနဲ့တွားတူလဲဆိုတော့ကျွန်တော်တို့ ChatGPT လိုပုံစံမျိုးပေါ့နော် okay ကျွန်တော်တို့မေးချင်တဲ့အရာတွေကိုကျွန်တော်မေးလို့ရတယ်ကျွန်တော်တို့ရှာဖွေချင်တဲ့အရာတွေကိုရှာဖွေလို့ရတယ်ပေါ့နော် okay ဒါလေးကျွန်တော်အသုံးပြုမယ်ဆိုရင်ကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော်နှိပ်လိုက်ပါနော်ဒါလေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုဒါမျိုးကျွန်တော်ပွင့်သွားပြီအဲဒီကျွန်တော်ဒီမှာ try and example ဆိုတာကျွန်တော်နှိပ်ကြည့်လိုက်မယ် okay နော်ဒါလေးကျွန်တော် example ပြပေးရပါနော်ဥပမာအနေနဲ့ကျွန်တော်တို့ဒီမှာဒါလေးပြန်ပေးလိုက်မယ်ပြီးကျွန်တော်ဒီမှာတစ်ခုခုကျွန်တော်မေးကြည့်မယ်ပေါ့နော်ကျွန်တော်တို့သိချင်တာတစ်ခုခုမေးကြည့်မယ် how to change Facebook page name ပေါ့နော် okay
how to change Facebook page name ကိုဘယ်လို change မယ်ပေါ့နော်အဲ့ဒီကျွန်တော်တို့မေးကြည့်မယ်အဲ့ဒီကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာပုံမှန်လားဆိုရင်ကျွန်တော်တို့ဒီအပေါ်ဟာကြီးမပါဘူးပေါ့နော်ကျွန်တော်တို့ဒီမှာဒီအောက်ကဟာကြီးပဲစာကြီးပါမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့စနာကျွန်တော်ဒါလေးကိုဖွင့်တာဖြစ်တဲ့အတွက် search lab ကိုဖွင့်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာအပေါ်မှာgenerative AI ဆိုတဲ့စာကြောင်းလေးပေါ်လာပြီပေါ့နော်ဒီစာကြောင်းလေးပေါ်လာပြီ okay နော်အသစ်ထပ်ပေါ်လာတာပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ show mode ကိုနှိပ်လိုက်မယ် show mode ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာသူလှုပ်ဆောင်ရမယ့်ပုံစံမျိုးလေးကျွန်တော်တို့ဒီမှာတစ်ဆင့်ချင်းပြပေးထားရပေါ့နော်ပထမဆုံးကျွန်တော် log in Facebook log in ဝင်မှာပြီးကျွန်တော်တို့ဒီမှာသူလှုပ်ဆောင်ရမယ့်ပုံစံမျိုးလေးတစ်ခုချင်းပြပေးထားရပေါ့နော်ပြီးကျွန်တော်တို့ page info ထဲဝင်မှာclick name and edit ပေါ့နော် okay အဲ့ဒီကျွန်တော် name ပြီးကျွန်တော်တို့ဒီမှာ enter a new name for the page okay နော်ဒါမျိုးကျွန်တော်တို့သူတစ်ဆင့်ချင်းပြောပြပေးထားရပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးကျွန်တော်တို့စမ်းပြီးတော့လုပ်ကြည့်ပါကျွန်တော်စမ်းလုပ်ကြည့်ရတော့အဆင်ပြေရပေါ့နော်ကျွန်တော်ပြတဲ့အရာမှမဟုတ်ဘူးเนาะကိုမေးချင်တဲ့အကြောင်းအရာတွေကိုကိုမေးကြည့်ပါเนาะကိုစမ်းပြီးတော့မေးကြည့်ပါโอเคဗီဒီယိုနဲ့ကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာဗီဒီယိုလေးပြပေးထားရပါเนาะအောက်မှာโอเคเนาะโอเคကျွန်တော်နောက်တစ်ခုထပ်ပြီးမေးချင်တယ်ဆိုရင်ကျွန်တော်ဒီမှာโอเคเนาะဒီမှာ SA follow as ဆိုတာရှိရယ်โอเคအဲ့လိုကျွန်တော်နှိပ်လိုက်မယ်ပြီးကျွန်တော်ဒီမှာထပ်ပြီးတော့မေးလို့ရတယ် how to convert JPEG to PDF ပေါ့เนาะokay how to convert JPEG to PDF okay เนาะပြီးရင်ကျွန်တော်တို့အန်တာနှိပ်လိုက်မယ် okay အဲ့ကျွန်တော်တို့မှာ generate လုပ်နေရပါတော့ okay ဒီမှာဆိုရင်ကျွန်တော်တို့လုံးဆောင်မဲ့ပုံစံလေးထပ်ပြီးတော့ကြာလာပြီပေါ့နော်ဒီမှာဆိုရင် open the JPEG file you want to convert ပေါ့နော် okay ဒါဆိုကျွန်တော် JPEG file ကိုဖွင့်လိုက်ပါပြီးကျွန်တော် control V ကိုနှိပ်ပါ okay ပြီးကျွန်တော် print download ပေါက်ကိုသွားပါပေါ့နော်ပြီးကျွန်တော် printer icon ကိုရေးပြီး down draw list /Microsoft Print to PDF Microsoft Print to PDF ကိုရေးပါပြီးကျွန်တော် clip print ပေါ့နော် clip print ကိုနှိပ်လိုက်ပါ PDF ဖိုင်ပြပြောင်းအောင်ပါပေါ့နော်ဒါမျိုးလေးကျွန်တော်တို့သူလုံးဆောင်မဲ့ပုံစံမျိုးတစ်ဆင့်ချင်းပြပေးထားတာပေါ့နော် okay ဒါလေးကလည်းကျွန်တော်တို့တော်တော်လေးကိုသုံးဝင်ပါတယ်နော်ကိုအသုံးချရင်အသုံးချတတ်တယ်လို့တော်တော်လေးကိုသုံးဝင်ပါတယ်နော်ဒီ Chrome browser မှာပါဝင်လာတဲ့ဒီ steplet ဆိုတဲ့ icon လေးပေါ့နော်ဒါကျွန်တော်တို့အခုနောက်ပိုင်းမှာပါလာတဲ့ setting လေးပါနော်အရင်တော့မပါဘူးပေါ့နော်အခုနောက်ပိုင်းမှာပါလာတဲ့ setting တစ်လေးပါဒါမျိုးလေးကျွန်တော်မပါဘူးဆိုရင်ကျွန်တော်တို့ရဲ့ Chrome ကိုupdate လုပ်လိုက်ပေါ့နော်ကျွန်တော်နောက်ဆုံး version ကိုအသုံးပြုပါအဲဒါဆိုကျွန်တော်ပါလာလိမ့်မယ်နော်ဒါတော့ကျွန်တော်မပါတဲ့လူတွေအတွက်ပါတော်တော်များတယ်ကျွန်တော်ဒီ setting လေးပေါ်လာပါပြီမပေါ်တဲ့လူတွေကျွန်တော်ပြပေးရပါတော့ okay ဒီလောက်ဆိုရင်ကျွန်တော်တို့ Google search မှာလူသိနေပြီးတော့အလွန်သုံးဝင်တဲ့နည်းလမ်းလေးကိုနားလည်လောက်ပြီလို့ထင်ပါတယ်နောက်ထပ်နည်းပညာသင်ခန်းစာတွေကိုအသစ်တင်တိုင်းသိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်ဒါမှသာသင်ခန်းစာအသစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တက်သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်တက်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ